Take 3. Action. ဒါတော့မိသားစုပုံစံတွေပါပဲမိသားစုပုံစံတွေမှာကလေးကမိဘတွေအဆင်မပြေခါကြတာဒီကလေးရဲ့ဂျာမန်စိတ်ဓာတ်ရရတဲ့ဟာလေးကိုကလေးအနေနဲ့ခံစားကြည့်တယ်ဘူးစိတ်ကဘူးကျွန်မသူကခံစားချက်တစ်စိတ်တစ်စိတ်သာပါတာပေါ့သူကအဲ့ဒါလေးကိုဟဲ့လားငယ်ငယ်တည်းကသူခံစားခဲ့ရတဲ့ဟာလေးတွေအဲ့ဒီထက်မှာထက်ရိုက်ထားဘူးနော် လူငယ်တွေပေါ့နော်အများကြီးဝင်လာတာဒီပညာတွေသင်ပြီးတော့ဘုံမျိုးလူပညာလောကကိုဝင်ရောက်လာကြတာတကယ်ဝါသနာပါပြီးတော့ဝင်ရောက်လာကြပြီးတော့ခရိတ်လုပ်ကြတာဘောနော်ဖန်တီးကြတာရန်ကိုဝင်တာတယ်မျိုးသူတို့တွေရဲ့ဒူးချွန်မှုတွေ့ရမြင်ရတာတွေရှိတယ်။နောက်ပြည်သက်တွေဆိုလို့ရှိရင်လည်းအသက်ဆန်းတွေကိုရန်ကိုအားပေးလက်ခံလာတာတကယ်တမ်းရည်ချင်းရှိပြီးတော့ရန်ကိုဖန်တီးပြီးတော့လူပညာပြောင်ပြောင်းအောင
This is Bono, Adrian. Then be our money. I can't tell a good city, dead a hat, and a dead a panty with yard. Sangamanism. Dinner banner, I'm so bound to a tigana to shake the yay chicken lady at all. A tigana, or what? A thesis, lady, but no. A thesis, lady, damn yard. Do pitching our lady.ဟာလေဖြစ်တယ်လို့မြင်ကြတော့သိကြတယ်တော်တော်ကြီးများလေအဲကိုတော်မနာဒါကားနေအများကြီးရိုက်လာတယ်သူတော်မသူကြီးများထပ်ခါတဲ့ပြန်ရိုက်ပေးရရိုက်ရိုက်